ရှမ်းပြည်မြောက်ပိုင်းကတစ်တုံညာနှစ်ခွန်ဆစ်စင်ရေးနလကျော်ကာလအတွင်းမြို့နယ်ပေါင်း16မြို့နယ်ကပြည်သူတွေလူခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုခံနေရတယ်လို့တအားအမျိုးသမီးအဖွဲ့စည်း TWO ကထုတ်ပြန်လိုက်ပါတယ်။သတင်းအပြည့်စုံကိုတော့နူးနူးကတင်ဆက်ပေးထားပါတယ်။ဒီနလတာကာလအတွင်းစစ်ကောင်စစ်တပ်နဲ့ညီနောင်မဟာမိတ်တုံးဖွဲ့တို့ကြားကြိုက်ပွဲတွေပြင်းထန်ခဲ့တဲ့ရှမ်းပြည်နယ်မြောက်ပိုင်းကမြို့တွေဖြစ်တဲ့ပန်ဆိုင်မုံကူမူစီနှန့်ခမ်းကုတ်ခိုင်ကွန်လုံလောက်ကိုင်းတင်းနီတီပေါ်နမ်တူကြံရန်လာရှူနှန့်ဆန်မန်တုံကြောင်မဲနောင်ချူစတဲ့မြို့နယ်16မြို့နယ်ချင်းမှာလူအခွင့်ရချုပ်ဖောက်ခံရမှုတွေအမျိုးမျိုးရှိခဲ့တယ်လို့ကြားအမျိုးသမီးအဖွဲ့အစည်း TWO ကမှတ်တမ်းပြုစုချပါတယ်TWO ရဲ့စီးရင်မတန်ပြုစုချက်တွေအရအရတနေအိမ်တွေပါတာရဲ့အဆောက်အဦတွေဆေးရုံစေခန်းတွေစတင်ကျောင်းနဲ့ခမတွေအပြင်လန်တသားတွေပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါတယ်။ကြပြင်အဲ့ဒီတိုက်ပွဲတွေထဲကလင်း28ယောက်တေဆုံးပြီး58ယောက်တန်ရာရခဲ့တယ်လို့အမျိုးသမီး36ယောက်တေဆုံးပြီး89ယောက်ထိခိုက်တန်ရာရရှိခဲ့ပါတယ်။နောက်ပြီးအမျိုးသား55ယောက်တည်ဆုံးပြီး83ယောက်ထိခိုက်ဒဏ်ရာရရှိခဲ့ရာကြောင့်စုစုပေါင်းတည်ဆုံးသူ123ယောက်နဲ့ထိခိုက်ဒဏ်ရာရရှိသူ239ယောက်အထိရှိခဲ့ပါတယ်။မြေပြင်ကအခြေအနေကို TWO တောင်းရှိသူကအခုလိုပြောပါတယ်။ထိုလောလောဆယ်ကဒီမျိုးတော်တော်များများကဒီလိုမျိုးတံတားတွေကလည်းပြက်တယ်ပေါ့နော်။တံတားကလည်းဒီ6ခုလောက်ပျက်စီးပြီးသွားတဲ့အနေအထားမျိုးရှိတော့အကောင်လုံးကတော်လိုင်းနေနဲ့တက်သွားတယ်ဒီ highway လမ်းလည်းတော်လို့မရတဲ့အနေအထားမျိုးမှာဒီဆီဆောင်တွေအတွက်ကပတ်ဖို့ကုနေနေမိဟာတွေကအရန်ကိုအခက်အခဲဖြစ်တယ်ပေါ့နော်အရင်ဆိုတော့ line နဲ့နဲ့ရတော့ကျွန်တော်တို့အဖွဲ့စည်းတွေကခေပေးတွေလွဲပြီးမှထောက်ပံ့ပေးတဲ့ဟာတွေရှိရဲအခု line ပြတ်ောက်သွားတဲ့ဟာတွေကတော်တော်များများပြတ်ောက်တယ်ဒီနှန့်ခမ်းမှုတွေဘက်တွေကလည်းအရန်ခက်ခဲတယ်ဒီကုတ်ခိုင်ပိန်းနေဘက်ဆိုရင် line တွေပြတ်ောက်တယ်အဲ့လိုမျိုးနေထားမျိုးမှာဆိုရင်တော့ဒီဖိရှောင်တွေအတွက်ကုညီဖို့ကတော်တော်လေးခက်ခဲဖြစ်တယ်ပေါ့နော်။ချစ်ခက်တည်ဆုံးရတဲ့ကြောင်ရင်ကလက်နစ်ကြီးအတုံးပြုတ်ပြီးပြစ်ခတ်တာ၊လေကြောင်းအတုံးပြုတ်ပြီးပုံကျေးတာ၊မြေမြုပ်မိုင်းပေါက်ကွဲတာစတဲ့တိုက်ခိုက်မှုတွေကြောင့်တည်ဆုံးရတာဖြစ်တယ်လို့ GWO ကဒီဇင်ဘာလနောက်ဆုံးပတ်မှာထုတ်ပြန်ချပါတယ်။တစ်တုံညာနှစ်ခွန်စတင်ပြီးတဲ့နောက်နိုဝင်ဘာလကစပြီးဒီနေ့အချိန်ထိလေကြောင်းအတုံးပြုတ်မှုတွေများလာတယ်လို့တိုက်ပွဲမဖြစ်ပေမဲ့လေကြောင်းတုံးပြည့်ရက်ရွာတွေထဲပြစ်ခတ်တိုက်ခိုက်နေတယ်လို့GWO ကတောင်းရှိသူကပြောပါတယ်။ဒီကျတဲ့ဒီနိုဝင်ဘာလကနေစပြီးမှလေကြောင်းတိုက်ခိုက်မှုကိုအတုံးပြုတ်လာတော်တော်လေးစိတ်လာတယ်အကျဉ်းကြီးတွေတော်တော်များလာတယ်။ဥမာဒီအနမ်တန်ပတ်ချမ်းမှာဆိုရင်လည်းစစ်ပွဲမဖြစ်ဘူးပေါ့နော်။နမ်တန်ပတ်ရွာနှစ်ရွာအတွင်းမှာစစ်ပွဲမရှိဘူး။တိုက်ပွဲလည်းမရှိဘူး။လေနဲ့လာမှပုံကျဲသွားတယ်။လူတွေတိတ်တယ်အစိယုံတွေပြတ်စည်းတယ်ပေါ့နော်။အဲ့အိမ်ကြီးထိခိုက်တယ်အိမ်ကြီးနဲ့ကလေးတွေကလည်းအသက်ပေးလိုက်ရတယ်ဒီနောက်ပိုင်းဆိုရင်တိုက်လူရင်အပြင်သူတို့ကဒီလိုမျိုးသူပြောဒီယူယိုဟက်လီဟက်လာဟယ်လီကော်ပတာနာဒီလိုမျိုးလက်နက်ကြီးတွေနဲ့အများကြီးတဲပြီးမှတစ်ခါတစ်ခါကိုဆိုရင်ဘုံလက်နက်ကြီးတွေကို4-5ခုပေါ့နော်10ခုမကတစ်ခါတည်းပြစ်ချလို့ရတဲ့ဟာတွေပြန်သုံးလာတယ်ပေါ့နော်အဲ့ဒီလူရင်တွေတုံးမှလည်းပြစ်ချလာတဲ့အပိုင်းမျိုးတွေရှိတယ်ရှမ်းပြည်နယ်မြောက်ပိုင်းကတစ်တုံညာနှစ်ခွန်ဆစ်စင်ရဲဟာနလကျော်ကာလအတွင်းစစ်ကောင်စီတပ်စခန်း93ခုနဲ့နန့်ခမ်းနန့်ဆန်မန်တုံနမ်တူမိုင်းငုံနဲ့မိုင်းလုံးမြို့6မြို့ကိုတင်ပိတ်ချပြီးလို့တအောင်တပ် PSLFDN ရဲ့ကထုတ်ပြန်ချပါတယ်တစ်တုံညာနှစ်ခွန်ဆစ်စင်ရဲအတွင်းတအားမြို့တလူမြို့ရဲ့တပ်မတော် TN ရဲ့ကတိုက်ခိုက်တင်ပိတ်ချတဲ့တပ်စခန်းနေမြေစုမှုမှုရရှိပြီးဖြစ်တဲ့မြို့တွေရှေ့တန်းစစ်မြေပြင်ရာစစ်တေသတွေကို PSLFDN ရဲ့စစ်ဦးစီးချုပ်ကိုရင်ကွင်းစင်စစ်ဆေးခဲ့တယ်လို့ထုတ်ပြန်ချပါတယ်